Mumbine jemio ne mumbite pa di tencho ne mi tama pala plan je yo anina ma sit kaun si tet de win yaw si ye sa tin hlo sha ga ya chaung tai pwe phit paw ma go de da kan ni so ye ni ja ba ye de da kan chan wa tyaok ga Robert Chan lan le ma sit kaun si tet ta ri phyet tan hlo sha twa la ni de kha mumbite pa di hlo sha ne mi le phit KNU bak ga le hlo sha twa la ni de ne mi phit jaw တိုက်ပွဲတွေဖြစ်လာမှာကိုစိုးရင်ရတယ်လို့ချမ်းလုံငန်းလည်းမလုပ်ရဲဘူးလို့ပြောပါတယ်အခုလိုဝန်ပြတဲ့ပါတီထိ ंछ ုပ်နေမြေဘက်ကိုစစ်ကောင်စီကဝင်ရောက်လာတာဟာရေ PDF တွေရှိနိုင်မဲ့နေရာကိုရှာဖွေတာဖြစ်နိုင်တယ်လို့လည်းဒေသခံတချို့ကသုံးသပ်ပြောဆိုပါတယ်လက်ရှိအခြေအနေထိတော့စစ်ကောင်စီတပ်နဲ့ရေး PDF လက်နက်ကင်တွေအပါအဝင်မွန်ကရင်တိုင်းရင်းသားလက်နက်ကင်တွေဒီနေမြေထဲမှာထိတ်တိုက်ထိတွေ့တိုက်ပွဲဖြစ်တာတော့မရှိသေးပါဘူးရှင်